အားလုံးပဲမင်္ဂလာပါကျွန်တော်တို့ Millionaire Page ကနေပြီးတော့တက်ဆန်ပြန်လဲပြီးတော့ကြိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောချင်တဲ့အကြောင်းအရာပါလဲဆိုတော့ကျွန်တော်ဒီအရှိမှရှိတဲ့ဒီဖနက်ကိုကျွန်တော် unboxing လုပ်မှာပေါ့နော်ဒီဖနက်ကဘာဖနက်လဲဆိုတော့ဒီ2020ထဲမှာထွက်ခဲ့တဲ့ဖနက်တွေထဲမှာကျွန်တော်ရဲ့အကြိုက်ဆုံးဖနက်ပေါ့နော်အဲ့တော့ဒီဖနက်ကိုကျွန်တော် unboxing လုပ်ချင်တယ်အဲ့တော့ကျွန်တော်လည်းဒီလိုစကြည့်အောင်ဟုတ်ပါတယ်ကျွန်တော်တို့ဒီ Nike ရဲ့ဖနက်ပေါ့နော်ဘူးကတော့ရိုးရိုး Nike အနီအောင်ဘူးဒီ Nike logo ကိုဒီအဖြူရောင်နဲ့ဟိုကလောက်ထားတာပေါ့နော်အဲ့တော့ဘာဖနက်လဲဆိုတော့ကျွန်တော်လည်းဒီလိုကြည့်အောင်အဲ့တော့ဒီကောင်ကဒီ Nike Dunk High ပေါ့နော်အဲ့ရတော့မှဒီ Bottega နဲ့ collab လုပ်ထားတဲ့ဖနက်ဒီဖနက်ကိုသူ့ရဲ့ silhouette ကို legend လို့ခေါ်တယ်ပေါ့နော်သူကအဓိက color ဒီ fauna brown နဲ့ဒီ multi brown color ဒီ brown color ကိုဒီ color အစုံနဲ့တုံးထားတဲ့ဖနက်လေးပေါ့နော်ဒီကောင်က resale price ကတော့120 US ဒေါ်လာပေါ့နော်အဲ့တော့ကျွန်တော်လည်းဒီလိုစပြီးကြည့်အောင်အဲ့မစခင်ကျွန်တော်တခုပြောနေတာဒီဘူးနဲ့ပတ်သက်ပြီးတော့ဟိုပုံမှန်ကျွန်တော်ဒီကောင်ကိုအရင်ကြိုက်တော့ကျွန်တော် YouTube မှာလည်းအများကြီးပေါ့နော်သူရဲ့ unboxing တွေလို့ဘူးတွေကျွန်တော်ကြည့်ထားတဲ့အရာကဒီ friend family pair တွေပေါ့နော်ဒီ Bottega နေလာတဲ့ pair တွေကျတော့အပေါ်မှာဒီအဖြူရောင်အစွတ်လေးပါတယ်အဲ့ကောင်လေးကတော်တော်မိုက်တယ်ဒါပေမဲ့ဒီကောင်ကကျတော့ရိုးရိုးဟိုဒီ retail version ပေါ့နော် retail version မှာဖြစ်နေတဲ့အတွက်အဲ့အရာမှာပါတော့အဲ့တခုကိုတော့ကျွန်တော်တိတ်အားမရဘူးပေါ့နော်ကျန်တာကတော့စပ်ပြီးကြည့်အောင် okay ဖွင့်လိုက်တဲ့အချိန်မှာဒီ paper ပေါ့နော် Nike နဲ့ဒီ Bottega ဒီရဲ့ logo လေးတွေပါမယ်နောက်ပြီးတော့ဒီကောင်ကကျွန်တော်ဒီကောင်ကပေါ့နော်ဒီခဏကကျွန်တော်တို့ဒီ12လပိုင်း28ရက်နေ့မှာဒီ Bottega ကနေပြီးတော့Bottega website ကနေပြီးတော့ထုတ်ခဲ့တယ်ဒါပေမဲ့နောက်ပြီးတော့ဒီအနောက်ဘက်ပေါ့နော်ကျွန်တော်တို့ US ဘက်မှာကြတော့ကျွန်တော်30ရက်နေ့မှာဒီကောင် release လုပ်ခဲ့တယ်ကျွန်တော်တို့ဒီအရှိချမ်း single ဘက်မှာတော့လုံးဝ release လုပ်တော့ကျွန်တော်အရင်ကြိုက်တဲ့အတွက်ဒါကျွန်တော် story ကနေပြီးတော့ပြန်มาလာတာပေါ့နော်အဲ့တော့ story ကနေมาလာဖြစ်တဲ့အတွက်ဒီ story နဲ့ဟာလေးတော့ပါတယ်ဒီကောင်အကြောင်းပြောရရင်ပါလဲဆိုတော့သူကလက်ကင်ပွားပေါ့နော်ကျွန်တော်မြန်မာလိုခေါင်းကြီးလိုလောက်တဲ့လက်ကင်ပွားလိုမျိုးမှာမတော်တော်လေးမိုက်တယ်အဓိကကျွန်တော်ဦးနဲ့ပြောတဲ့အဖြူအောင်အပေါ်ကအစွတ်ကလည်းဒီလိုမျိုးပဲဒီကောင်ကကျတော့အနီအောင် base ပေါ့နော်ဟိုကောင်ကကျတော့အဖြူအောင် base ပေါ်မှာဒီပုံစံပဲဒီပုံစံဒီလိုကနုတ်တွေနဲ့မှဒီမှာရေးထားတာပေါ့နော်ဒီမှာရေးထားတာပါလဲဆိုတော့အလဲမှာနင်းပြီးတော့ပေါ့ဒီအပေါ်မှာကျတော့ဒီ Bottega ပေါ့နော်အောက်မှာကျတော့ဒီ Nike ဒီအပေါ်မှာ2006ဆိုတာကဒီ Bottega ကုမ္ပဏီကိုစပြီးတော့တည်ထောင်ခဲ့တဲ့နှစ်2006နောက်ပြီး Nike ကကျတော့1990မှာစပြီးတည်ထောင်ခဲ့တာပေါ့နော်ဒီလက်ကင်ပေါ်လေးပါတာတော့တော်တော်မိုက်တယ်ဖနက်တွေအနေနဲ့ပြောရရင်ကျွန်တော်အဲ့ကလေးရပါတော့တခြားအဲ့ review တွေကြည့်ခဲ့တာဒါလေးကိုကျွန်တော်တော်တော်ကြိုက်နေတာဟိုဒီကောင်ကိုကျွန်တော်ကဒီ retail version မှာမပါဘူးလို့ထင်ခဲ့တာဒါပေမဲ့လည်းဒီလိုထည့်ပေးရတော့တော်တော်အပေါ်ကဘူးမပါပေမဲ့ဒါပါတဲ့အတွက်တော်ကျင်းတော့ပိုကောင်းတယ်လို့ပြောရမှာပေါ့နော်အဲ့အပြင်ကိုနောက်တစ်ခုဒီမှာဆက်ပြီးပြောရရှိတာဒီကောင် Nike logo ပေါ့နော်ဒီကောင် Nike logo နဲ့ Bottega logo ပေါင်းပြီးတော့ဒီ logo အစ်စ်လိုမျိုးထပ်ဖြစ်အောင်လုပ်ထားတာလေးကလည်းတော်တော်မိုက်တယ်ပေါ့နော်အဲ့ဒါလေးပါပဲကျွန်တော်စိတ်ထဲနောက်ဆိုရင်ဒီအပေါ်မှာကျွန်တော်ဒါဟိုတော့မှဒီမှာနေရာမှာချိတ်ဆိုင်တော့မှတော်တော်လာတဲ့အနေအထားမှာရှိတယ်တော်တော်မိုက်တယ်ပေါ့နော်ဒါလေးရOkay အဲ့တော့တကယ်သူ့ရဲ့ main ဖနက်ကိုစကြည့်အောင်ပေါ့နော်ဖနက်ကိုကန်ရတဲ့ feeling အားတင်တော်မိုက်တယ်ဒီကောင်ကဒီဖနက်ကိုပေါ့နော်ကျွန်တော်ကအစတည်းကဒီအတွဲဆက်ဒီကောင်ရဲ့ color ကိုကြိုက်ပြီးသားလေဒါပေမဲ့အခုမှလက်ထဲမှာတကယ်ကန်လာတဲ့အချိန်မှာတကယ်လုံးဝအရန်ကြီးကိုဒီ leather တွေပဲဆို quality ရောက်အရင်တော်တော်ကောင်းနေဗျာဒီဖတ်ပြီးတော့သူတုံးထားတဲ့ color အရနဲ့ leather အရနဲ့ quality အရနဲ့
တော်မိုက်တယ်ဒါပေမဲ့အခုချင်းအဲ့ဒါကိုဆက်ပြီးပြောကြတာပေါ့ဒါပေမဲ့ feeling ရတယ်တော်တော်ကောင်းနေပြီ okay အဲ့တော့ကျွန်တော်စပြီးပြောရမယ်ဆိုရင်ဒီကောင်ရဲ့ဒီ design ကိုကျွန်တော်အရင်ပြောရမှာပေါ့နော်ဒီကောင်ကကျတော့အဓိကကဒီ Nike နဲ့ဒီ Polygon နဲ့ collab လုပ်ထားတာပေါ့နော်ဒီ collab လုပ်ထားတာကအဓိကနံပါတ်1ကဒီကောင်ကဘယ်ဟာကိုဒီ design က base on ဘယ်ဟာယူလာလဲဆိုတော့ကျွန်တော် baseball glove ပေါ့နော်ဒီကျွန်တော် baseball မှာတုံးတဲ့ဒီလက်အိတ်ကိုအဓိကinspire ယူပြီးတော့ဒီကောင်ကိုလုပ်ထားတာပေါ့နော်အဲ့တော့အဲ့အတိုင်းပဲအဓိကဒီမှာတုံးထားတဲ့ color တွေကလည်းလုံးဝဒီ brown မှာဒီ brown color ကိုမှာအမျိုးမျိုးယူလာတယ်နောက်ပြီးတော့ဒီ off white လိုမျိုးပေါ့နော် same color မျိုးကိုဒီကောင်ပေါင်းပြီးထပ်ထည့်လာတယ်အဲ့တော့ပထမဆုံးအနေနဲ့ပြောရရင်ဒီ upper ပေါ့နော်ဒီ upper မှာသူ့ရဲ့ဒီတိုးပေါက်ဒီတိုးပေါက်မှာတုံးထားတဲ့ leather ကြတော့ရိုးရိုး leather ပေါ့နော်ဒါပေမဲ့ဒီ leather အရန်ကို premium ဖြစ်တယ်ဒီမှာကန်လိုက်တာနဲ့ဒီလိုလုံးဝတန်ပေါ်ပေါ့နော် leather jaw တွေအားစားလို့ဖြစ်ပြီးတော့အရန်မိုက်တယ် leather ကလည်းတော်တော်ထူတယ်အဲ့ဒီမျိုးဒီမှာ perforated အပေါက်တွေကတော့ကျွန်တော်ပုံမှန်ဒီ tank တရံမှာပါတဲ့အတိုင်းပဲပုံမှန်ပါတယ်နောက်ပြီးတော့သူ့ရဲ့အရှိရာဒီတိုးကပေါ့နော်ဒီတိုးကကြတော့ကျွန်တော်ဆွေးကိုတုံးလာတယ်ဒီဆွေးကိုတော့မှဒီအမျိုးအချင်းဆွေးကိုတုံးတယ်အဲ့အညိုကြီးဆွေးတုံးတဲ့ပြုံသူကဒီချုပ်ရိုးတွေကိုကြတော့နော်တလိုင်းနဲ့ချုပ်တာမဟုတ်ဘူးသုံးလမ်းချုပ်တာကျွန်တော်ကောင်းမိုင်ဒီဇိုင်းလိုမျိုးကောင်းမိုင်ဖက်တွေလိုမျိုးအဲ့လိုမျိုးဒီဇိုင်းကို inspiring ယူပြီးတော့ဒီမှာသုံးလမ်းချုပ်ထားတာပေါ့နော်အဲ့ဒါလေးကလည်းတော်တော်မိုက်တယ်အဲ့ကောင်ပြီးရနောက်မှာဒီကျွန်တော်ရဲ့ဒီ mid panel ပေါ့နော်ဒီ mid panel မှာကြတော့ဒီကောင်ကဆွေးကိုတုံးတာဒါပေမဲ့ဒီဆွေးကကြတော့ဒီလိုမျိုးမဟုတ်ပဲねဒီကောင်ဆွေးကိုဒီအမွေးပွားလိုမျိုးပါတဲ့ဆွေးကိုတုံးတာရယ်နောက်ပြီးတော့သူ့မှာပါတဲ့ဒီ swoosh ကရိုးရိုး swoosh မဟုတ်ပဲねဒီကျွန်တော်တို့ jewelry ဆန်နဲ့ပြောရရင်တော့တကယ်တော့ jewelry ကြောက်တော့မဟုတ်ဘူးဒီကောင်ကTata Show design မျိုးနဲ့တုံးထားတဲ့ဒီ swoosh အသေးလေးကိုတုံးထားတယ်နောက်ပြီးတော့ကျွန်တော်ဒီအနောက်ပေါ့နော်ဒီအနောက်ပန်းနဲ့ကကြတော့လေဒီကောင်ကအညိုမဒီကောင်က leather ကတော်တော်လေးကို quality ကောင်းတယ်ဒီတိုးပေါက်လိုမျိုးပဲဒါပေမဲ့အသားကြီးကကိုင်းရတာမတူဘူးပြဒီမှာတုံးတဲ့ leather အရာဒီ leather တွေကတစ်ခုမှတစ်ခုလုံးဝမတူပဲနဲ့ဒါပေမဲ့ quality ကကြတော့လုံးဝတကယ် premium လို့ပြောလို့ရတဲ့ quality ကိုတုံးထားတယ်ဒီမှာလည်းဒီကောင်လောက်ထားတဲ့ဒီချုပ်ထားတဲ့ဒီချုပ်ရိုး stage လေးတွေကလည်းလုံးဝအဲ့လို double layer ပေါ့နော်ချုပ်ရိုး line တွေတွားထားတာလည်းတော်တော်မိုက်တယ်နောက်ပြီးတော့အနောက်ကဒီ heel နေရာမှာကျတော့ဒီကောင်ကဒီ heel မှာဒီဘက်ကလာတဲ့ brown နဲ့ဒီဘက်ကလာတဲ့ brown နဲ့လုံးဝမတူဘူးနှစ်ရောင်ဆက်ထားတယ်နောက်ပြီးဒီအလဲမှာချုပ်ရိုးတွေပါတယ်ဒီချုပ်ရိုးတွေကိုခဏနေထပ်ပြောမယ်နောက်ပြီးဒီအတွင်းသားဒီအပြင်ကအညိုနဲ့ဒီအတွင်းကအညိုနဲ့လုံးဝအနုအချင်းအဲ့လိုမျိုးယူလာလေးကလည်းတော်တော်မိုက်တယ်နောက်ပြီးဒီအတွင်းပန်နယ်မှာကျတော့ဒီကောင်ဆွေးကိုပဲအညိုရောင်ဆွေးကိုသုံးထားတယ်ဒါပေမဲ့ဒီမှာကျတော့ကျွန်တော်တို့ဒီ Nike swoosh မပါတော့ဘူးအဲ့မှာဒီ Polygon ဆိုတဲ့ logo ကို heat press ပုံစံမျိုးလေးနဲ့လုပ်ထားတယ်ပေါ့နော်အဲ့ဒါလေးကလည်းတော်တော်မိုက်တယ်နောက်ပြီးတော့ကျွန်တော်ဒီမှာlace ပေါ့နော်ဒီ lace hole နေရာမှာတုံးထားတဲ့ဒီ panel ကကျတော့ဒီ brown leather လေးကိုတုံးထားတယ်အဲ့တော့ဒီဖက်မှာအဓိကမြင်ရတဲ့ design ရပါတော့ကျွန်တော်ကပြောဒီလိုကျွန်တော်ဒီ baseball glove ကိုသူက based on ယူထားတယ်ဆိုပေမဲ့လည်းသူကကျွန်တော်အခုမြင်ရတဲ့အမြင်အရဆိုရင်သူကနောက်ပြီးတော့ဒီကောင်းပွိုင် style တွေကိုလည်းဒီထဲမှာပါတယ်ပေါ့နော် legendary ဆိုတဲ့အတိုင်းနည်းနည်းလေးရှေ့ကျတဲ့ပုံစံမျိုးယူထားပေမဲ့လည်းတော်တော်လေးကလာတယ်တော်တော်လေးလည်းမိုက်တယ်အဲ့တော့အခုနကကျွန်တော်ပြောတဲ့အတိုင်းပဲဒီချုပ်ရိုးတွေပေါ့နော်ဒီနေရာမှာတုံးထားတဲ့ဟာတွေကကျွန်တော်တို့ဒီ raw height ဒီ stage ချင်းတွေကိုတုံးထားတာပါကြတော့ဒီ glove ပေါ့ကျွန်တော်တို့ဒီ baseball glove မှာပါတဲ့ပုံစံမျိုးတွေကိုသူက inspire ယူတော့ပြီးတော့ဒီမှာချီထုံးလေးပါမယ်နောက်ပြီးဒီမှာကတော့ criss cross ဒီ stitching ပေါ့နော်အဲ့ကောင်ပါမယ်ဒီအနောက်မှာလည်းဒီ panel နှစ်ခုကိုချုပ်ထားတဲ့ပုံစံမှာဒီချီလုံးလေးပေါ့နော်ဒီကောင်လေးကိုချီထားတာလေးပါတယ်ဒါလေးကလည်းထုံးမိုက်တယ်လုံးဝတကယ်ဒီ raw height ပေါ့နော်လုံးဝ leather အစ်စ်တွေကိုသုံးထားတာတော်တော်လေးကိုလာတယ်နောက်ပြီးကျွန်တော်နောက်တစ်ခုပြောချင်တာဒီအခုနမပြောခဲ့ရအောင်ဒီအပေါ်ကပေါ့နော်ဒီကျွန်တော်တို့ဒီ collar နေရာပေါ့နော်ဒီ collar နေရာမှာသုံးထားတာလုံးဝ silk color ပေါ့နော်ဒီ cream color ကို silk color ပဲရောက်တဲ့ဟာဆွေးရောသုံးတာဒီဆွေးရလည်းတော်တော်မိုက်တယ်ဒီဆွေးရကြတော့ဒီလိုဒီအရှိကတိုးပေါက်ရဲ့ဆွေးနဲ့တူတယ်ပေါ့နော်သူကအမွေးမပွားဘူးသူကတော့အမွေးပွားတယ်အဲ့ကောင်လေးကိုမာတောက်လျှောက်ဒီ stitch တွေနဲ့တွားထားတယ်နောက်ပြီးတော့သူ့ရဲ့ဒီ heel tag က
လုံးဝဒီအလဲပန်တဲ့လိုမျိုးအမွေးပွားတဲ့ဒီဆွေးကိုယူရတယ်တော့မိုက်တယ်အဲ့တော့ကျွန်တော်ပြောရရင်သူ့ရဲ့ဟိုပေါ့နော် shoelace ကကြတော့ရိုးရိုးပိတ်ကြိုးပဲဒါပေမဲ့ပိတ်ကြိုးပဲမဒီကောင်အဝေးကနေကြီးလိုက်တယ်ဆိုရင်ကျွန်တော်တို့ဒီဟိုပေါ့နော်leather ကြိုးလို့ထင်ရအောင်လို့ west လောက်ထားတဲ့ဒီဖျောင်းတိုက်ထားတဲ့ဒီအမဲကြိုးပေါ့နော်အဲ့ဒီဖျောင်းတိုက်ထားတဲ့အမဲကြိုးကိုတကယ်လို့မကြိုက်ဘူးဆိုရင်သူ့မှာရိုးရိုးဒီအမဲအောင်ကျွန်တော်တို့ပိတ်ကြိုးပါလာတယ်ဒါကကြတော့ကျွန်တော်တို့ဒီရိုးကျွန်တော်တို့ဒီ retail version မလို့ပေါ့နော်လုံးဝဒီ front and family ဒါမှမဟုတ် body ကရတဲ့ version မှာဆိုရင်သူတို့ကဒီကျွန်တော်တို့ဒီ raw hide ဒီ leather ကြိုးတချို့အပိုပေးတာဒါပေမဲ့ဒီကောင်ကကြတော့ retail version မှာဖြစ်တဲ့အတွက်အဲ raw hide ကြိုးတချို့ကတော့အပိုမပါဘူးပေါ့နော်နောက်ပြီးတော့ဒီ collar နေရာမှာကလည်းဒီကျွန်တော်တို့ဒီ raw hide station ကိုတုံးတာတော်တော်မိုက်တယ်ပေါ့နော်အဓိကဟိုယူထားတဲ့ဒီ inspire ယူထားတဲ့ဒီ baseball glove ကိုဒီလိုမျိုးပဲတုံးတာတယ်နောက်ပြီးတော့ဒီပေါ့နော် tank နေဒီ tank မှာတုံးထားတဲ့ leather လေးကလည်းတော်တော်ကောင်းတဲ့ leather ကျွန်တော်တော်တော်ကောင်းတယ်ဆိုတော့ပြောတဲ့ leather အကြောင်းတွေပြောရတာအရင်များနေဘာလို့လဲဆိုတော့ဒီဖက်နှက်ကတကယ်လက်ထဲရောက်ပြီးတကယ်ကင်လိုက်မှသူ့ရဲ့ feeling အစ်စ်ပေါ့နော်သူတုံးထားတဲ့ quality နဲ့နောက်သူ့ရဲ့ craftsmanship ကလုံးဝဟိုဒီဖက်နှက်ကိုဝယ်လိုက်ရလို့နှောင်သားရစရာလုံးဝတစ်ခုမှမပါဘူးလို့ကျွန်တော်ပြောချင်တယ်ဘာလို့လဲဆိုတော့သူ့ရဲ့ quality နဲ့သူ့ရဲ့ craftsmanship ကလုံးဝအရန်ကောင်းတော့အဲ့တော့ကျွန်တော်ဒီမှာအဲ့ဒီ tank အပေါ်မှာပါတဲ့ဒီ tank set ပေါ့နော်ဒီ tank set ကိုဒီလိုမျိုးဒီ swoosh လိုမျိုးပဲ turtle shell design ကိုယူထားတယ်ဒါပေမဲ့ဒီ turtle shell ကကြတော့ဒီကောင်ကဟိုပေါ့နော် translucent ထိုးဖောက်မြင်ရတယ်ဒီအရှင်းမှာပါတဲ့ logo ကကျွန်တော်ဒီလက်ကင်မှာပါတဲ့ပုံစံမျိုးကိုပဲ Nike နဲ့ Bodega ကိုပေါင်းထားတဲ့ logo သုံးထားတယ်နောက်ပြီးတော့ဒီအတွင်းမှာဆိုရင် Bodega logo ပါတယ်ဒီ Bodega logo ကြတော့ဒီစိမ်းရောင်ဖပူးရောင်လို့ပြောရမှာပေါ့နော်အဲ့လိုအရောင်လေးကိုသုံးထားတယ်နောက်ပြီးတော့ဒီကျွန်တော်တို့ဒီ tank အတွင်းထဲပေါ့နော်ဒီ tank အတွင်းထဲဟာအသားကြတော့ကျွန်တော်ပိတ်ပိုးသားလိုမျိုးပိတ်တာတော့မဟုတ်ဘူးကောင်ကပိုးသားကိုသုံးတယ်ဒီကောင်အနီရောင်ပေါ့နော်အဲ့အနီရောင်မှာသူထူးရတာတခုကပါလဲဆိုတော့အောက်မှာစာတန်းလေးပါတယ်အဲ့စာသားကပါလဲဆိုတော့ hidden in the plain sight အဲ့ hidden in the plain sight ဆိုတဲ့အတိုင်းအတွင်းမှာတော့ကျွန်တော်တို့ wash 8လေးအပိုးပါတယ်ဆိုတော့လုံးဝ detail အရာကတော့တော်တော်မိုက်တယ်ဒီမှာတခုထည့်ခြင်းထည့်ပေါ့မထည့်ခြင်းမထည့်နဲ့ပေါ့ဒါတော့သူကတော့ထည့်ပေးတာအရာတော်တော်မိုက်တယ်နောက်တစ်ခုကဒီကျွန်တော်တို့ဒီ wing လေးပေါ့နော်ဒီ wing ကလည်းတကယ်အတီချုပ်ထားတာမဟုတ်ဘူးဒီအတွင်းသားအနီအောင်တချို့တွေဆိုဒီ wing ကိုဒီ lace တွေမှာမထည့်ပဲနဲ့ဒီလိုပြင်ထုတ်ပြီးစီးမယ်ဆိုလည်းသူအဆင်ပြေတယ်ပေါ့နော်အဲ့လိုမျိုးစီးမယ်ဆိုရင်ဒီအနီအောင်နှုတ်လေးပေါ်နေမှာပေါ့မဟုတ်ရင်နော်ဒီ color ကလုံးဝဟို classic ဖြစ်တယ်ပေါ့နော်ဘာလို့ classic ဖြစ်လဲဆိုတော့အညိုနဲ့ဒီ off color ကိုသုံးတာပုံမှန်တကယ်လို့အညိုနဲ့အဖြူသုံးလိုက်ရတယ်ဘာလို့ off color သုံးလဲဆိုတော့ကျွန်တော်အမြင်ပေါ့နော်ကျွန်တော်အထင်ညာကဒီကျွန်တော်တို့ဒီ mid sole မှာပုံမှန်အဖြူဆိုရင်ဒီအဖြူကကြာလာတဲ့အများဒီ oxidate ဖြစ်သွားရင်သူကဒီအဝါဘက်ကိုတန်းသွားတယ်ပေါ့နော်အဲ့ဒါကြောင့်အဲ့လိုမျိုးဖြစ်သွားရင်ကြည့်ရတာမသိတာသိအဆင်ပြေတော့ဒါပေမဲ့ဒီကောင်ကအစလေးရဲ့ဒီလို off ဖြစ်နေတဲ့ color ဆိုတော့ထပ်ပြီးအောင်ရဲဖြစ်လေအရင်မသိတာတော့ဘူးဒီကောင်ကရိုးရိုး SP ဆိုတဲ့အတိုင်းအရင်တော့ comfortable ဖြစ်မှာမဟုတ်ဘူး SP တရံအတိုင်းပဲစီးလို့ကတော့တော်တော်အဆင်ပြေလိမ့်မယ်အဲ့တော့ mix ဆိုပြီးတော့သူ့ရဲ့အောက်ဆိုးကရိုးရိုးဒီ gun rubber ပေါ့နော်လုံးဝ classic ဖြစ်တဲ့ gun rubber ကိုသုံးထားတယ်ကျန်တာတွေကတော့ဘာမှထွေထူးပြောစရာမရှိဘူးဒီမှာဒီ Nike logo လေးပါတယ်ပေါ့နော်ဒါပါပဲအဲ့တော့ဒီအတွင်းပိုင်းကိုကြည့်ရဲ့အချိန်မှာအတွင်းကကျွန်တော်တို့ insole ပေါ့နော်ကျွန်တော်ဒီ insole ကိုကြတော့လေအနီရောင် insole ကိုသုံးထားတယ်ဒီအနီရောင် insole မှာဒီပုံမှန်ဒီဟိုပါပေါ့နော် Nike နဲ့ဒီ Bodega logo ကိုရွှေရောင်လေးနဲ့ပါတယ်နောက်ပြီးတော့ဒီကောင် EVA foam အဲ့ပြင် zoom လာအောင် zoom ဟို unit A unit တော့မဟုတ်ဘူးရိုး EVA foam ပဲဒီ EVA foam သုံးထားရဖြစ်တဲ့အတွက်ဒီလိုတိတ် comfortable မဖြစ်တဲ့ SP sorry ဒါ SP တော့မဟုတ်ရိုးတန်းပဲပေါ့နော်ဒီရိုးတန်းကတိတ် comfortable ဖြစ်ပေမဲ့ဒီလိုမျိုး EVA ဖုန်းသုံးထားတဲ့အတွက်ဟိုရိုးတာမန်ထက်တော့ပို့ပြီးတော့စီးလို့တော့ကောင်းသွားမှာပဲပေါ့နော်ဒါပေမဲ့အရင်တော့ comfortable အရင်ဖြစ်တဲ့ဖက်နက်တည်းတော့မဟုတ်ဘူးအဲ့တော့ကျွန်တော်ဒီလိုကင်တဲ့အချိန်မှာထပ်ပြီးတီးရတာဘာလဲဆိုတော့ပုံမှန်ဒီ sock liner ပေါ့နော်ဒီအတွင်းထဲဟာကပုံမှန်ကျွန်တော်မြင်နေကြကရှမ်ဝိုင်းသုံးမယ်ကျွန်တော်ရိုး mesh leather တွေတော့ mesh ဟိုပိတ်တာသုံးမယ်ဒါပေမဲ့ဒီကောင်ကကျတော့လုံးဝ
quality အရန်ကောင်းတဲ့ E set နေတယ်လုံးဝ pattern ဖြစ်တဲ့ leather ကိုသုံးတာအဲ့တော့ဒီဖက်တနည်းအောင်ထိတဲ့နေရာတိုင်းအောင် premium ဆန်ရဲ့ဖက်လို့ပြောရတော့မှာပေါ့နော်တော်မိုက်တယ်အဲ့တော့ဒီဖက်အကြောင်းပြောပြီးတဲ့ချိန်မှာကျွန်တော်ဒီဖက်ကိုခြေပေါ်မှာတင်ပြီးတော့တစ်ချက်စီကြည့်အောင်အဲ့တော့ဘယ်လိုထွက်လာမလဲဆိုတော့ကျွန်တော်လည်းဒီလိုကြည့်ကြည့်အောင်ခုနကျွန်တော်ဝတ်ပြလိုမျိုးပဲပေါ့နော်6ပေါ်ရောက်သွားတဲ့အချိန်မှာ color way ကငြိမ်တယ်ရန် classic ဖြစ်တယ်တော်မိုက်တယ်အဲ့တော့ဒီဖက်မှာလုံးဝ outshine ဖြစ်ပြီးတော့လုံးဝတကယ်ကြီးပေါ့နော်အရင်ပြောစရာရှိတာဆိုလို့နှစ်ခုရှိတယ်နံပါတ်1ကသူ့ရဲ့ quality သူ့ရဲ့သုံးတဲ့ပစ္စည်းတွေရဲ့ quality ပေါ့နော်ဒီ leather သုံးထားတယ် leather မျိုးစားတွေအများကြီးသုံးထားတယ်အဲ့ဒါတော်မိုက်တယ်နောက်တစ်ခါ craftsmanshipသူ့ရဲ့ဟိုပါပေါ့နော်လောက်ထားတဲ့ဟာကလည်းတော်ကိုအနုစိတ်ဆန်တယ်နောက်ပြီးတော့လက်ရလည်းအရင်တည်တတ်တယ်ပေါ့နော်ဒီမှာသူချုပ်ထားတဲ့ဒီချုပ်ရိုးတွေဒီ3 line တွားတာတို့ဒီမှာ2 line တွားတာတို့နောက်ပြီးဒီ rawhide stitching တို့နောက်ပြီးဒီ collar မှာသုံးထားတဲ့ rawhide stitching တွေပါရရမ်းပေါ့နော်ဒီသူသုံးထားတဲ့လက်ရကတော်မိုက်တယ်အဲ့တော့အားလုံးကိုခြုံငုံပြီးကျွန်တော်ပြောရရင်ဒီဖက်ကဒီ2020ထဲမှာအကြိုက်ဆုံးကျွန်တော်တို့အကြိုက်ဆုံးဖက်ပဲဒီကောင်ကသူ့ရဲ့ colorway က legend ဘာလို့ legend လို့ပေးထားရလဲဆိုတော့ဒီကောင်ရဲ့ဟိုသူတို့ရဲ့ bodyguard ရဲ့ဟိုပါပေါ့နော်သူ design concept အရာကဒီ generation to generation ကို pass down ပေးဖို့အထီအောင်မှာသူကအဲ့လိုမျိုးလုပ်ထားတာပေါ့နော်ဒီ design ကအချိန်ကြာလာတဲ့အမြမရိုးသွားပဲနဲ့အမြဲတမ်း classic ဖြစ်နေတဲ့ design အဲ့ဒါအောင်မှသူသုံးထားတဲ့ color အတွက်ဆက်ရဒီအညိုသုံးထားတဲ့ဒီအညိုအရောင်အမျိုးမျိုးပေါ့နော်ဒီအညိုတွေနဲ့နောက်ပြီးတော့ဒီ silk color ပေါ့နော်ဒီ off white ဒီ cream color နဲ့ဟိုအပေါင်းဆက်ထားတဲ့ဟာအဲ့ဒါကလုံးဝ color combination ရ classic ဖြစ်ပြီးတော့သူ့ရဲ့ design အရာရောသူ့ရဲ့ဟိုအရန် classic ဖြစ်တယ်အဲ့အပြင်ပေါ်မှာသူသုံးထားတဲ့ material တွေရဲ့ဟိုအဓိကပေါ့နော်ဒီဟို leather တွေရဲ့အဓိကတော့ပြောရင် leather တွေပဲကင်လိုက်တာအစအဲ့ feeling ပေါ့လုံးဝ leather တွေရဲ့သုံးထားတဲ့ premium ဆန်မှုကလုံးဝ next level ပဲဒါအဲ့တော့ကျွန်တော်အနေနဲ့ကတော့ဒီဖက်ကိုလုံးဝအရန်ကိုကြိုက်တယ်ဈေးနှုန်းရပြောရရင်တော့သူကကျွန်တော်တို့ဒီပေါ့နော် retail price က125 US ဒေါ်လာဒါပေမဲ့အခုချိန်မှာတော့ကျွန်တော်တို့မှဟိုလောက်ပေးလိုက်ရတယ်280 US ဒေါ်လာလောက်ပေးလိုက်ရတယ်ပေါ့နော်ဒီကောင်ကို
အခုကတော့ဈေးအရင်မတက်သေးဘူးမယ်ကျွန်တော်အမြင်ကတော့ဒီ down the road နောက်3-5နှစ်နေလူတွေကဒီဖနက်ကိုအဲ့ချိန်ကျမှပို့ပြီးတန်ဖိုးထားလိုက်မယ်လို့ကျွန်တော်ဆင်ထင်အခုမြင်နေရင်တော့မကြည့်လိုက်ဘူးဒီအနောက်မှာတုံးထားတဲ့ဒီချုပ်ရိုးတွေကဒီလိုတလိုင်းနေပေမဲ့တချို့နေရာတွေမှာဒီမှာကနုတ်လိုမျိုးပေါ်ထားတာလေးတော်တော်များကြည့်နေနေသူ့ရဲ့ဒီသေးတွေကတဖြည်းဖြည်းချင်းဟိုအချိန်ကြာလာတဲ့အမြပို့ပြီး appreciate လုပ်ရမယ့်ဖနက်တွေရလို့ကျွန်တော်ပြောချင်တယ်အဲ့တော့ကျွန်တော်ကတော့ဒီဖနက်ကိုကျွန်တော်ဒီ2020ထဲမှာကျွန်တော်အတွက်အချိန်ဆုံးဖနက်လို့ပြောရင်းနဲ့ကျွန်တော်ဒီဘုံချိုးချင်တယ်အားလုံးပဲ good night ပါ